စာဖတ်သူမိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်ရဲ့ Audio Library Channel ကနေဖတ်ရှုမျှဝေပေးသွားမယ့်စာအုပ်ကတော့စာရေးဆရာမ99စနေဘာသာပြန်ရေးသားထားတဲ့90 10နေရာမှနဲ့အခြားစိတ်ခွန်အားတက်ဖွဲ့ရာစာစုများစာအုပ်ရဲ့ပထမပိုင်းကိုမျှဝေပေးသွားမှာဖြစ်ပါတယ်မတူတဲ့လူနဲ့အတူနေရင်မတူတဲ့ဘဝကိုရမယ်မတူတဲ့လူနဲ့အတူနေရင်မတူတဲ့ဘဝကိုရမှာပဲတကယ်လက်တွေ့ဘဝမှာဘသူနဲ့တင်ပေါင်းသင်းနေတယ်ဆိုတာကအရန်ကိုအရေးပါပါတယ်အဲ့ဒီဘသူကတင်ကြီးပြင်းရလမ်းတစ်လျှောက်ကတင်အောင်မြင်မှုကြာရှုံးမှုတွေကိုဆုံးဖြတ်ပေးပါလိမ့်မယ်အလုတ်စူးစားသူနဲ့နေရင်တင်မပြင်းတတ်တော့ဘူးအကောင်းမြင်တတ်သူအပြုသဘောဆောင်သူနဲ့နေရင်သင်မထိုင်းမိုင်းအားမငယ်တတ်တော့ဘူးအသိပညာရှိသူနဲ့နေရင်သင်အသိပညာတိုးမယ်မြင့်မြတ်သူနဲ့နေရင်အထွတ်အထိပ်ကိုသင်ရောက်မယ်သိပ္ပံပညာရှင်တွေရဲ့စမ်းစစ်ချက်မှာလူဆိုတာတွယ်ဝိုက်ပြီးပြောတဲ့စကားတွေကိုနားလည်တဲ့တမျိုးတည်းသောတတဝါဖြစ်တယ်အကောင်းဘက်တွယ်ဝိုက်တဲ့စကားတွေကလူတွေရဲ့ခံစားချက်နဲ့စိတ်အခြေအနေကိုအကောင်းဘက်တက်ရောက်စေတယ်ကိုကြီးကိုသွေးကိုလုံဆော်ပေးတယ်လုံနိုင်စွမ်းကိုမြင့်တင်ပေးတယ်ရှေ့သို့တက်လှမ်းစေတယ်ကြိုးပမ်းအားထုတ်စေတယ်အပြည့်တဘောဆောင်သူတွေနဲ့ဝေးနိုင်သမျှဝေးဝေးနေပါ노မဟုတ်ရင်တင့်စိတ်ကူးအိမ်မက်တွေအခိုးခံရပါလိမ့်မယ်တိုးတက်ခြင်းစိတ်တွေကုန်ခန်းလိမ့်မယ်အပြည့်တဘောဆောင်သူတွေကနေမင်းကြီးနဲ့တူတယ်ဘယ်နေရာရောက်ရောက်အလင်းရောင်ကိုဆောင်ပေးတယ်အပြည့်တဘောဆောင်သူတွေကလာမင်းနဲ့တူတယ်လာပြေလာကွယ်အလင်းပေးတာတောင်မတူဘူးစိတ်သဘောထားကအရာရာကိုဆုံးဖြတ်ပေးတယ်ဘလို့စိတ်သဘောထားရှိရင်ဘလို့အနာဂတ်ကိုရစေပါတယ်အကျင့်စရိုက်ကကံကြမ္မာကိုဆုံးဖြတ်ပေးတယ်ဘလို့အကျင့်စရိုက်ကဘလို့ဘဝကိုရစေပါတယ်တချို့ကပြောတယ်လူဘဝမှာကံကောင်းခြင်း၃ချိန်ရှိတဲ့ကျောင်းနေချိန်မှာဆရာကောင်းနဲ့တွေ့တာကံကောင်းခြင်းပဲအလုတ်လုတ်ချိန်မှာဆရာသမားကောင်းနဲ့တွေ့တာကံကောင်းခြင်းပဲအိမ်တောင်ပြုတ်ချိန်အိမ်တောင်ဖက်ကောင်းနဲ့တွေ့တာလည်းကံကောင်းခြင်းပဲတခါတလေသူတို့ရဲ့အပြုံးတပွင့်နှွေးထွေးတဲ့စကားတခွင်းကတင့်ဘဝကိုနေရောင်ခြည်နဲ့လင်းလက်စေနိုင်တယ်ဘဝမှာကံမကောင်းခြင်းဆိုတာကတင့်ဘေးမှာအပြုတ်သဘောဆောင်သူအကောင်းမြင်သူကင်းမဲ့လို့ဖြစ်တယ်ဝေဝေလှမ်းမြင်နိုင်သူမရှိလို့ဖြစ်တယ်ဒါကြောင့်တင်းဘဝကအမောင်ထဲမှာအယောင်ပြောင်းနေတာဖြစ်တယ်။စကားတခွန်းကဒီလိုဆိုပါတယ်။တင်းဘသူလဲအရေးမကြီးဘူး။အရေးကြီးတာကတင်းဘသူနဲ့အတူတူနေနေတယ်လဲဆိုတာဖြစ်တယ်။ကြက်မဝတ်လို့ကြီးပြင်းခဲ့ရတဲ့လင်းယုံဟာသူ့ကိုယ်သူကြက်ပါဆိုပြီးပြန်တန်းခြင်းအတက်ကိုလက်လွှတ်ခဲ့တယ်။အတောင်ဖြန့်ပြီးကောင်းကင်ပြားပေါ်သူဘလို့ပြန်တန်းအောင်မလဲ။တိုးကြားမှာကြည်ပြင်းခဲ့တဲ့မြေခွေးဟာကြမ်းကြုတ်တဲ့စိတ်ပြောက်ပြီးတိုးကိုချစ်မိသွားတယ်။မျက်ခင်းပြင်မှာသူဘလို့ဒုံဆိုင်ပြီးတားကောင်ရှာတော့မလဲ။အမှန်တော့တင်ဟာထူးကဲသူပါ။ဒါပေမဲ့တင်ဘေးကအစိုးမြင်သူတွေကြောင့်ရှေ့သို့တက်လှမ်းခြင်းနဲ့တင်ခွန်အားတွေဆုပ်ယုပ်ကုန်တယ်။စိတ်ဓာတ်တွေညံပြင်းကုန်တယ်။စာကောင်းတွေဖတ်တဲ့အသိပညာရှိသူစီချင့်ကတ်တယ်ဆိုတာလူဘဝရဲ့အကောင်းဆုံးကံနှစ်ခုဖြစ်တယ်လူဘဝစံကြယ်ပုံကိုအဲ့ဒီအရာနှစ်ခုနဲ့သင်ယူနိုင်တယ်လက်ထဲဆောင်ထားနိုင်တယ်ဘဝရဲ့လှပခြင်းဆိုတာတပါးသူကိုနှင်းစီလက်ဆောင်ပေးတယ်ကိုယ့်လက်ထဲမှာလည်းနှင်းစီရနံ့တွေကြံခဲ့တယ်ဒါဟာလူဘဝဖြစ်တယ်ထမြက်သူနဲ့နေရင်သင်ထမြက်ရလိမ့်မယ်ထူကဲသူနဲ့နေခြင်းရင်သင်ထူကဲရလိမ့်မယ်သူတစ်ပါးရဲ့ကောင်းကွက်ကိုအလွယ်တကူမြင်ပြီးကိုယ့်အတွက်ခွန်အားအဖြစ်သင်ယူစရာအဖြစ်ပြောင်းလဲမယ်ဒီလိုဆိုရင်သင်ဟာထက်မြက်သူဖြစ်ပါတယ်လူဘဝရဲ့အခွင့်အရေးကိုလက်ဆုပ်လက်ကင်ပြပြီးကိုယ့်အခွင့်အရေးအဖြစ်ပြောင်းလဲမယ်အဲ့လိုဆိုရင်သင်ဟာထူကဲသူဖြစ်ပါတယ်သူတစ်ပါးရဲ့အောင်မြင်မှုကိုကိုယ့်အောင်မြင်မှုအတိုင်းပြင်ပြမယ်သူတစ်ပါးရဲ့အကောင်းဆုံးကိုတင်ယူပြီးအကောင်းဆုံးကိုလုပ်မယ်။သူတစ်ပါးရဲ့အသိပညာကိုစီးပူးပြီးအောင်မြင်တဲ့ကိုလုပ်မယ်။မတူတဲ့လူနဲ့အတူနေရင်မတူတဲ့ဘဝကိုရပါတယ်။
ောင်မြင်တဲ့လမ်းစီကိုရောက်ဖို့လူတွေကိုဘလို့စေစုံမလဲ။အောင်မြင်တဲ့လမ်းစီရောက်ဖို့လူတွေကိုဘလို့စေစုံမလဲ။ကျွန်တော်မိတ်ဆွေပီတ်ဘာလိုကတလိဆန်တွေဖျော်ဖြေတတ်ဖို့လေ့ကျင့်ပေးသူဖြစ်တယ်။သူ့ဘဝအချိန်တော်တော်များများကိုစက္ကပ်ပရိသာကားပွဲတွေနဲ့နေတကာလှည့်လည်ဖျော်ဖြေခဲ့တယ်။ခွေးကလေးတွေဖျော်ဖြေဖို့သူလေ့ကျင့်ပေးတာကိုကျွန်တော်အရန်နှစ်သက်တယ်။ခွေးကလေးတွေလေ့ကျင့်မှုတိုးတက်လာတိုင်းပီတ်ကသူတို့လေးတွေကိုဖွာဖွာလေးပုတ်ပြီးအသားတုံတုံချင်းမြင့်တတ်တယ်။ဒါဟာဘာအစ်စမ်းမတော့မဟုတ်ဘူး။လွန်ခဲ့တဲ့ရာစုနှစ်တွေမှာလည်းတလိဆန်တွေကိုဒီလိုနီးနေပဲလေ့ကျင့်ခဲ့တာကြီးပဲ။ဒါကြောင့်ကျွန်တော်စဉ်းစားမိတာကဘာဖြစ်လို့ဒီလိုနီးကိုအသုံးပြုပြီးလူတွေရဲ့အပြုအမူပြောင်းလဲတိုးတက်အောင်ကျွန်တော်တို့မလုပ်နိုင်ရသလဲ။ခွေးကလေးတွေကိုလေ့ကျင့်တယ်လို့ဘာဖြစ်လို့ကြာပွဲအစားအသားတုံကိုအသုံးမပြုသလဲ။စူဆဲပစ်တင်တာကိုဘာဖြစ်လို့ချီးမွမ်းတာနဲ့အစားမထိုးသလဲ။အနေငယ်တော့ပြောင်းလဲမှုပဲဖြစ်ပါစေကျွန်တော်တို့ချီးမွမ်းခဲ့ရင်ဒီလိုချီးမွမ်းခြင်းဟာသူတို့ကိုပိုတိုးတက်ဖို့လှုံ့ဆော်နိုင်ပါလိမ့်မယ်စိတ်ပညာရှင် Jess Liar ရေးသားတဲ့ I'm not my baby but I'm more than I got ကျွန်တော်ကအတော်ကြီးမဟုတ်ဘူးဒါပေမဲ့တတ်နိုင်သမျှကျွန်တော်လုပ်တယ်ဆိုတဲ့စာအုပ်ထဲမှာဒီလိုရေးသားထားတယ်ချီးမွမ်းခြင်းဟာလူတွေအတွက်နှွေးထွေးတဲ့နေရောင်ခြည်နဲ့တူတယ်နေရောင်ကင်းမဲ့ရင်ပန်းပင်တွေမထွားဘူးမပွင့်လန်းနိုင်ဘူးဒါပေမဲ့နှမျောစရာကောင်းတာကလူအများစုဟာတခြားလူအပေါ်ပြစ်တင်ဝေဖန်မှုတွေသာတွန်းလောင်းတတ်ကြတယ်။ချီးမွမ်းတဲ့နှွေးထွေးတဲ့ရောင်ကြီးကိုပက်ပြန်းဖို့တွန်းတိုတတ်ကြတယ်။ကျွန်တော်ဘဝကိုပြန်ပြောင်းကြည့်ရင်ချီးမွမ်းစကားတွေကကျွန်တော်အနာဂတ်ကိုအများကြီးပြောင်းလဲစေခဲ့တာကိုတွေ့တယ်။တင်းဘဝမှာလည်းချီးမွမ်းစကားတွေပြေးခဲ့သလား။တမိုင်းဟာချီးမွမ်းခြင်းဆိုတဲ့မော့ပညာတွေနဲ့ဆွဲဆောင်ပြည့်နှက်ခဲ့တယ်။တာရကပြရရင်လွန်ခဲ့တဲ့နှစ်များစွာကအီတလီနေပယ်စ်မှာစနေအရွယ်ကောင်လေးတယောက်ရှိခဲ့တယ်။သူဟာအစိုးတော်တဦးဖြစ်ဖို့တောင်းတခဲ့တယ်။ဒါပေမဲ့သူ့ရဲ့ပထမဆုံးဆရာကသူ့ကိုအပေးအမြောက်မပြုခဲ့တဲ့အပြင်မင်းစိုးနိုင်မှာမဟုတ်ဘူး။မင်းအတန်မကောင်းဘူး။မင်းရဲ့အတန်ကပြတင်းလိုက်ကတွေကိုတိုက်တဲ့လင်းနဲ့တူနေတယ်လို့ဝေဖန်ခဲ့တယ်။ဒါပေမဲ့ကောင်လေးရဲ့မိခင်ကအဒီလိုမဟုတ်ခဲ့ဘူး။စင်ရဲသားလယ်သမားဖြစ်တဲ့မိခင်ကကောင်လေးကိုပွေဖက်ပြီးသူ့အတန်ကောင်းချောင်အမြဲချီးမွမ်းစကားဆိုခဲ့တယ်။ကောင်လေးဆိုနိုင်မှန်တဖြည်းဖြည်းပြောင်းလဲတိုးတက်နိုင်မှန်မိခင်ကသိတယ်။ဒါကြောင့်ငွေစူးပြီးကောင်လေးကိုအစိုးတင်တန်းကြောင်းပို့ခဲ့တယ်။မိခင်ရဲ့အားပေးမှုချီးမွှေးမှုအောက်မှာကောင်လေးဘဝပြောင်းလဲလာခဲ့ပြီးနာမည်ကြီးအော်ပရာအစိုးတော်အဖြစ်အောင်မြင်ခဲ့တယ်။အဲ့ဒီကောင်လေးရဲ့နာမည်ကအန်ရီကိုကာရူဆိုပဲဖြစ်တယ်။19ရာစုအစားအင်္ဂလန်နိုင်ငံလန်ဒန်မှာလူငယ်တယောက်ရှိခဲ့တယ်။လူငယ်ဟာစာရေးဆရာတဦးဖြစ်ဖို့ဆန္ဒပြင်းပြခဲ့တယ်။ဒါပေမဲ့သူ့အတွက်အရာရာတိုင်းကအဆင်မပြေခဲ့ဘူး။အကျွေးမဆက်နိုင်လို့သူ့ဖခင်ထောင်ချသွားတယ်။ဒါနဲ့အတန်းပညာကို၄နှစ်ပြည့်အောင်သူမတင်ခဲ့ရဘူး။ဒါတင်မကငတ်တလဲပြတ်တလဲသူကြုံခဲ့ရတယ်။နောက်တော့ဂိုထောင်ပြက်တစ်ခုမှတစိမ့်ကတ်တဲ့အလုပ်ကိုသူရခဲ့တယ်။ညအချိန်မှာအခြားစင်ရဲသားကောင်လေးနှစ်ယောက်နဲ့အတူအလင်းမရတဲ့ထက်ခိုးမှသူအိတ်ခဲ့တယ်။ကိုယ့်ရဲ့စာရေးနိုင်စွမ်းကိုအယုံအကြည်မဲ့တဲ့သူဟာသူစာရေးနေတာကိုလူတွေတီးပြီးလောင်ပြောင်ခဲ့ရဲ့မှာဆိုလို့ညတကောင်လူကြီးတိတ်မှတိတ်တိတ်လေးစာတိုက်ပုံလေးသွားထည့်တတ်တယ်။စာတွေကိုသူရေးမြဲရေးတယ်။ဒါပေမဲ့တပုတ်တလေးမှအဖို့ပြခံရတာမရှိခဲ့ဘူး။နောက်ဆုံးနေကောင်းရမျက်တည့်ရဲ့မှာသူစာမူဖို့ပြခံရတယ်။စာမူခမရခဲ့ပေမဲ့အက်ဒီတာစီကချီးမွမ်းစာတစ်စောင်ကိုသူရခဲ့တယ်။လူငယ်ဟာမျှော်လင့်မထားတဲ့လမ်းမပေါ်ဥတီရမဲ့သူရှောက်သွားခဲ့တယ်။မျက်ရည်တွေသူ့ပါပြန့်ပေါ်စီးကျခဲ့တယ်။ချီးမွမ်းခြင်းနဲ့အတိတ်မှတ်ပြုခံရခြင်းကလူငယ်ဘဝတစ်ခုလုံးကိုပြောင်းလဲစေခဲ့တယ်။အဲ့ဒီအက်ဒီတာသာသူ့ကိုအမပေးခဲ့ရင်သူ့တသက်ကိုဂိုထောင်ပြတ်ထဲမှာပဲတစိမ့်ကပ်ရင်ကုန်ဆုံးရလိမ့်မယ်။လူငယ်နာမည်ကိုတင်ကြားဖူးပါလိမ့်မယ်။သူကတော့အင်္ဂလန်နာမည်ကြီးစာရေးဆရာချားစ်ဒစ်ကင်ပဲဖြစ်ပါတယ်။လန်ဒန်မှာနေတဲ့နောက်လူငယ်တယောက်ကကုန်ဆုံးဆိုင်မှာအလုပ်လုပ်တယ်။သူဟာမနေ့ 9 နာရီမှာအိယာကထားရပြီးဆိုင်ကိုတန်ရှင်းရတယ်။ပြီးတော့ကျွန်တယောက်လိုတနေ့ကို14နာရီကြာအလုပ်လုပ်ရတယ်။နေ့စဉ်နေ့တိုင်းတကုတ်ကုတ်လုပ်နေရတဲ့အလုပ်ကိုသူညီးငွေ့လာခဲ့တယ်။နှစ်နှစ်နေပြီးနောက်ဒီလိုအလုပ်ကိုသူတီးမခံနိုင်တဲ့အဆုံးမနေ့ခင်းတစ်ခုမှာမနေ့စာတောင်မစားဘဲ15မိုင်ခန့်ဝေးတဲ့မိခင်အလုပ်လုပ်တဲ့နေရက်စီသူခြေကျင်ပြန်ခဲ့တယ်။အိမ်စီအလုပ်လုပ်တဲ့မိခင်ကိုသူရင်ဖွင့်ပြောပြခဲ့တယ်။အဲ့ဒီလိုဘဝကသူ့ကိုပြားများစေတဲ့အကြောင်းမိခင်ကိုသူညှိတွားငိုကြွေးခဲ့တယ်။
Di lo lo miyo tu ti ma khan hain ghe lo tu gu piang po yin. Go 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 a song si yin me a chong chen biyo ghe de. Eri nao, a yin ga tu se ya zi tu chong tui ni ya de a chong gu sa da zong ye po ghe de. Sa re ma tu gu chi ju tha de a bien tam nyat de tu a dwe di te po kong de a lo ya nain chong ye tha de. Eri nao, chong ma tu gu se ya a phi khan a khe de. Eri chi ju sa ga lu nghe ye a na ga gu piang le si ghe bi England ye sa bi tam ang gu le a chou ta yao si ghe de. Now door lunge ha sape re ye tagere. Tu ye re sarega, a young yazong sao pikepi, danjo de te pikere. Di lunge go ten ti gong di lame. Tu ga, Herbert George Wace pe pite. Ke ye webanago, chimuanane satura ha, Barus Predris gena pinya ye ye, chigan de bodi apite. Edi kika nami jide di se pinya shinha, delisa ned lurigo lila santa mu amyapia locate. Santa Chema, Gaye Weber Moon Nebbi, Chimwen Moo Bomyayen, Lurigo, Quan Ari, Bo Pietin Benaibi, Gayusai Moon Neyen, a pew a moon net, Quan Ariko, Chine Lazi, Nainago, Dwigere. Rocky Mount, North Carolina, Manere, Chuan Rungus Patska, Dinine, Tukalirigo, Pupin Yang Legere. Tama Apian Bibariga, Galeri, Bo, or his Sungao Yadago, Nitejare. Taraga Amyama, Dilo, or his Sassan Niga. ကလေးတွေရဲ့အပြုအမူကိုမပြောင်းလဲမတိုးတက်စေတဲ့အပြင်ပိုဆိုးစေပါတယ်ကလေးတွေပိုဆိုးလာလေမိဘတွေကပိုဆူဘူးချိန်မောင်းလေဒီလိုနဲ့မဆုံးနိုင်တဲ့ပြဿနာကတဝဲဝဲလဲလေဖြစ်နေတော့တယ်ယက်နှစ်ရက်ရဲ့ထက်တနာတသက်မှာယက်နှစ်ရက်ပဲရှိတယ်အဲ့ဒီယက်တွေကပထမဆုံးယက်နဲ့နောက်ဆုံးယက်ဖြစ်တယ် Steve Paul Jobs soda Apple company ko satin di thong khe tu kaba prathama song personal computer ko di twin khe tu phit de tani pyo ya yin phone ye tathe phit de 1985 khu ne ma Jobs ha tu di thong khe de pandi company ga ni maung thauk khan khe ya de aei dong ga tu khan khe ya de thau net che twe ko tin khan man ji nai ma de da ba mai Jobs cha cha le cha ma nei bu Chain do a dwemma, leja neyaga, do ta yat nangere. The nero, takado chong ye, hop your wet kuma, do hop your rago, la natone, do mago, do dwegere. Hop your way, pijing, do mane, do zakasmi, do apiore. Phone number down, eh? The ghetto, eddy nyanema, do mago, nyasa, pay drebo, do say gugebe me. See away the po shida chong, do mape pikebu. Neyaga ne, quagani, Jobs ha, manager, may go and die, do go to pia me mide. Manager may go and pit day. The gelo, the ne hanga yen now sonly picket me so yen, the ne manga barry lomele. Jobs ha, do go do eddy lo may be a pie chechen tote. Hob yo cande doabi, do mago do doabian share. Bido, nyaza do sajare. Eddy do ma, Lorani, Paul Wade ga, the ne 2 years and ime yap chelagere. Jobs ye, so the choka, the lo so ware. Bawama, some chacha gigi chaya ganima, go go go, they son no me, lojano, the deep bed at day. Daha, jano, don't get put them ya nidurega, a ye pass on nibo. Palole, sodo, yadain lulu, see them ya, no lingetry, nanny gongri, a cat carry, tamamaho, shonen jin ye, jow yu and mu, sada driga, they manage in San Yajin, yaw song gone. The get ye pare, yare, jan ye kere. Go go go, they son no me, lo, the deep bed at ha, jano, did the lao. Jashomu tongjau te do win jay, machau yuan bo, dasi pede, a gongzo ni lamp jete. Luri ham wedonga bama bamaladalo, de dole bama bamaduabu. Dajang, go say a dime a pipu sura machibu. Genoro le, say yin yin tabi, dineha, go ye, now so ne, pikeme, so ye, dinema, go balomale, lo, mejiba. But a mazon ye, soda. Jang puente, but a maz yema, genoroha, jang, pasa oak, jang du janga, sada rego, say wendazashi jare. But a mazon yet, losa when their name are, go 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 name chap ye, genero, jojo zaza, then you genjare. But a mazon chain to it a yema, drizon jain demanded a second go down, genero, dambo tare. But a mazon yadu dore yema, dawen jeje tansong bo, ye manje shi jare. But a mazon yet dine ha, genero, in a shi zong, a dwell lesson, a dead joa zong yet picare. The demma, ne yet tene, a yayago, ne dine pine sign say ware. But a mazon yet a dine, quen a de dre, be pio me, de joa me. Now song yet a dine, jow yu a mu gimme, dreta gimme.
ပထမဆုံးရက်ကိုအသုံးပြုပြီးစိတ်သက်ခွန်အားသက်တွေနဲ့အရာရာတိုင်းကိုတက်တက်ကြွကြလှုပ်ဆောင်ခဲ့ရင်အောင်မြင်မှုပန်းနိုင်စီမုတ်ချရောက်ပါတယ်။နောက်ဆုံးရက်ကိုအသုံးပြုပြီးနောက်ခြေတလှမ်းအတွက်ခန်းစားချက်ကိုရွေးမယ်ဆိုရင်ရှေ့သို့ပိုလှမ်းမဲ့အာရင်တွေကိုရပါတယ်။တသက်မှာနှစ်ရက်ပဲရှိတယ်။အဲ့ဒီနှစ်ရက်နဲ့အရာရာတိုင်းကိုသင်နေတိုင်းပိုင်ဆိုင်နိုင်ပါတယ်။တရဲ့တိုးကိန်းနဲ့ယောကိန်းတက္ကသိုလ်တစ်ခုကဟောပြောပွဲတစ်ခုမှာရိုးရှင်းတဲ့ကိန်းကဏ္ဍကစားနည်းကိုဟောပြောသွားတယ်။အဲ့ဒီကစားနည်းက1အမြောက်1ဖြစ်တယ်။1အမြောက်1ကို10ချိန်မြောက်ရင်အဖြေဘယ်လောက်ရသလဲ။ရှင်းပါတယ်။အဖြေက1ပဲဖြစ်တယ်။ဒါပေမဲ့1ဒတမ1အမြောက်တဒတမတစ်ကို10ချိန်မြောက်ရင်အဖြေဘယ်လောက်ရသလဲအဖြေကတစ်အမြောက်တစ်လောက်မလွယ်တော့ဘူးចောင်းသားတချို့က30လို့ဖြေကြတယ်တချို့က10လို့ဖြေကြတယ်တကယ်အဖြေမှန်က1ဒတမ15ဖြစ်တယ်3ဒတမ9ကို10ချိန်မြောက်ကြည့်ပါအဖြေဘယ်လောက်ရသလဲတချို့က3ဒတမ10လို့ဖြေတယ်တချို့က3ဒတမ9လို့ဖြေတယ်။ကိုတိုင်းခြားတွက်ကြည့်ပါ။ဒါမှအဖြေကိုအသင်မှတ်မိလိမ့်မယ်။တကယ်အဖြေမှန်က3ဒတမ31ဖြစ်တယ်။တကယ်လို့နေတိုင်းနည်းနည်းလေးစီစူးစမ်းကြည့်မယ်။ပြုတ်ပြင်မယ်။အခြေအနေကိုဖြည်းဖြည်းချင်းတိုးတက်အောင်လုပ်မယ်ဆိုရင်30ချိန်မြောက်မှာအဲ့ဒီစူးစမ်းမှုက1ဒတမ1အမြောက်1ဒတမ1အမြောက်10ချိန်ထိမြောက်သွားတဲ့အခါမှာ2ဒတမ15ဖြစ်သွားမယ်တိုးသွားမယ်တကယ်လို့နေတိုင်းနည်းနည်းပြင်းမယ်နည်းနည်းအချောင်ခိုမယ်ဇွဲလုံးလာကိုလျှော့မယ်ဆိုရင်ရလက်က10ချိန်မြောက်မှာ3ဒတမ9အမြောက်3ဒတမ9ကို10ချိန်ထိမြောက်လိုက်တဲ့အခါမှာ3ဒတမ31ရုတ်ရော့သွားမှာဖြစ်တယ်လူတချို့ကသူတို့ဘဝတဲဇွဲလုံးလအကောင်းမြင်ခြင်းတဲ့မတ်ခြင်းအရှုံးမပေးခြင်းစတဲ့ကိန်းတွေကိုပေါင်းထည့်ကြတယ်ပြီးတော့ရည်မှန်းချက်ပန်းနိုင်စီအရောက်လန်းနိုင်ဖို့နည်းနည်းချင်းစတိုးပြီးစူးစမ်းတယ်ဒီလိုလူတွေရဲ့ရလက်ကကြာလေတိုးပွားလေဖြစ်တယ်ဒါပေမဲ့လူတချို့ကပြင်းရည်ခြင်းနောက်ဆုတ်ခြင်းအကောင်းမမြင်ခြင်းစတဲ့ကိန်းတွေကိုသူတို့ဘဝတဲထဲနှုတ်သွားတယ်ရည်ရွယ်ချက်ပန်းနိုင်မရှိဘဲနေရမှတင်တဝဲဝဲလဲရင်သူတို့တံပိုးကိုရှော့ချကြတယ်ဒူးမထောက်ရင်ပန်းရတန်းကိုဘယ်ခံစားနိုင်မလဲတဲ့ဓာတ်ပုံဆရာတဦးကဆိုပါတယ်ပန်းရဲ့ရနန်းကိုပါရှိုက်နိုင်ဖို့ညီကြီးပေါ်ဒူးထောက်ချရတယ်ကိုကုတ်ကိုနှိမ်ချမှပန်းပွင့်နဲ့နီးကပ်နိုင်တယ်လူတွေလဲဒီလိုပဲပျော်ရွှင်နှစ်သက်စရာကောင်းတဲ့ဘဝကိုပိုင်ခြင်းရင်တကယ်တက်တက်ကြွကြွလှုပ်ဆောင်မှရမယ်အကောင်းမြင်စိတ်တွေနဲ့လဲမှရမယ်တစ်အမြောက်တစ်ကဘယ်နှကြိမ်မြောက်မြောက်ရလက်ကမပြောင်းလဲဘူးတစ်တတမတစ်အမြောက်တစ်တတမတစ်လို့နေတိုင်းတုံညာတတမတစ်လေးပဲပြုပြင်မယ်တင်ယူမယ်စူးစမ်းသွားမယ်ဆိုရင်ရလက်ကတိုးပွားသွားမယ်တုံညာတတမ6အမြောက်တုံညာတတမ6လို့နေတိုင်းတုံညာတတမတစ်လေးပဲအချောင်းခိုးမယ်ပြင်းရည်မယ်စူးစမ်းမှုကိုရှော့ချမယ်ဆိုရင်ဆုံရှုံမှုတွေကမတိမတာများလာပြီးနောက်ဆုံးမှာတိုးတက်ခြင်းစိတ်ပါပျောက်သွားနိုင်တယ်။နှစ်တတမ15ကတုံညာတတမ31နဲ့60နီနီဖြစ်တယ်။ဆယ်ရက်အတွင်းမှာဒီလောက်ပြောင်းလဲရင်နှစ်နဲ့ချီးကြရင်ဘလို့ဖြစ်သွားနိုင်မလဲ။တက်တမတက်အမြောက်တက်တမတက်လို့နေတိုင်းနည်းနည်းလေးစီတင်ယူပြုပြင်ပြီးစူးစမ်းသွားရင်အောင်မြင်မှုစီတင်မလွဲမသွေအရောက်လှမ်းနိုင်မှာဖြစ်ပါတယ်နှလုံးသားထဲကလောကကြီးလောကကြီးမှာတင်မြင်တွေ့ခဲ့တာတွေတိုင်းကအမှန်တရားမဖြစ်နိုင်ဘူးတချို့ကတဲ့ထင်မြင်ချက်တွေသာဖြစ်တယ်ဥပမာအနေနဲ့ပြောရရင်တနေ့မှာလမ်းကြားထဲကနေရုတ်တရက်ပြေးထွက်လာတဲ့ခွေးတစ်ကောင်ကတင့်ကိုတိုက်မိမတက်ဖြစ်ခဲ့လို့
tên lãm phát tỏa đề sô bà rô. Ở đi ở chảy mà tên yê ở đuôi gà. Đi khuê rô, ngá gô cái mì đô mê sô bì. Đi nê kà mà gong bú lô tên thên lây mê. Ở đi khá mà tên sẽ khán giả chắc gà lê gong đô mà mà hô phù. Đi kê lô tên là đô đế rê, dô đi yê thoát là đà gà đê zi mà hô phê. Khuê rê gong phía nê lô lô đuôi mì yên. Tên gô tên, đi nê kà mà gong bú lô tên đô mà mà hô phê. Đi nê kà gong đê lô bê thên mì lây mê. Đủ nhì rè ạp chè ạp chè mà đủ nhì rè khán giá chân nè khán giá chì đò. Mà đủ rè ạp chè gò yà rè. À chóng gà, kè xà đà khu ạp bò chì đè chà nà rò yè thèm yèn yù xà chè bò mà mù tì nì lù phì đè. Xè yông đà khu yè lù nà giang mà lù nà yào mà đò đà xà gà tài mù nè giang nè rè. Lù nà đà yào gà xè bè wàn nè nè bì đà yào gà bióng xuân tì nhì nè rè. Xè bè wàn nè dù gà. Thì lộ phía này trông ra đã tây càng số ra về lộ mà chả khả năng nhí đoá nề đế. Chẳng đã yêu cả, chẳng nọ tất xin nề đế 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 phía thức khiến của Chí-xu tên nề lộ dì dưỡng nề đế. Lô ká chí mà phía phía tâm nhạ giá ràng gà bèm lại phù. Sa chá mà về nề đế. À lông gà chẳng nọ thêm nhìn dù sa chế bò mà về mù tì đế. Đã khá gà mấy suy lềm nhá anh chẳng nọ lề yêu khê đế. Tù lô kê lê rùi phê gà giá chân chào mì bà gồ bió đế. Mì kèn gà, bà phía lô phê gà giá chân nà lè lô mì rò. Kà lê rùi gà, lòng chân lô bà lô phì rè. Mì kèn yè mẹn nà, nhô mè tòa rà gò chân nò dì thà mì lại tè. Lòng gà giá sò rà kà lê rùi trè mà gàng bù sò rà gò tù, tì lô phì tè. Đà bì mè tà ao nè rò, tù sè gà, tà yà xè xè dì kì rì bèng tòa rè. Bì rò, bèng bèng lì nè, dì chà mè sò bù, mèn đô kèng gà nà tên chà rùi gò bù nà lè zì rà bò lô bèo rè. Thêm nhìn chép đau nà nè khán giá chép bà lại bèo tòa rè. Đã chá tù yè ạp yù ạ mù tà chô, xa gà tà chô gà. Cô gô gô thi gái xe rè xô rè ạ xoay lì tà khu lù rái mà xì giá rè. Đã kè rò tù rô bèo rè xa gà, tù rô lọc đè ạp yù ạ mù gà cô ạ tòa kàu nè xô rè. Cô gô gô bèo dì rè wàn nè dì rè. Xa rà rùi gà cô thêm nhìn chép bò lại bèo tòa rà phía tè. Đã khá gà ạ phá ô tà ưu hà ảnh gô đô nè mò nè bèo là rè. Ả cháng xông gô tà mì mì rò ạ phá ô gà đô tà tà chì. Các bộ gà lưu rì gà đất lâu ở tết chí đẹp mê gô thang gông phê mê bê giá bú lô bió rè. Ở đi mà tà mì gà dễ bì. Đi kè lô tà mì đà sô yên lê ở mê gô nê yà phê bê mì mà mô phù. Bà phê lô lê sô rò ở mê chí yà đà yàn nù nê dì lô bió lại tè. Ở đi ạ khá chá mà ạ phá ô gà chè chè mẹ nà mù yà bióng tòa gà tè. Bì đò, yê chô gà mạng xê mà đếc đà khô yà bì bióng yê nê đà gô tà mì tùy lại tè. Biểu xuân nà nè nà chân đà yè, chà nà chè gà, mà đù đè kè xà nè yà chàng mò hò phù, mà đù đè thêm nhè yù xà chè nà khu chàng phía tè. Lò gà chì tè mà gò ạ tè xèn nè rè lù biểu mè ạ xà, dì lò gà chì gà gò nà lòng đà rè mà ạ tè xèn nè rè lù biểu chì bà. Biểu xuân nà là, wàn nè rà là, ạ gàng là, sô là, đà rùi hà tên chông tùy kè yà rè ạ khè ạ khè, Bạn đang nạp vào chi để tên thêm nhìn dù xa chân này về đại dạy tất xảy mà lấy về. Dưới chế khuyên mà xì đẹp lãn tố mà hộp Amancio Ortega. Đã khá gà Branco nè Ortega sổ đẹp Spain lùm yô nạ ưu xì đẹp. Tụ rô hà dùa đu đuôi phía đẹp biến ấy ní dân huy lệ phía chá đề. Đã bì mẹ, Branco yế phá kèng gà gông đề tự ưu phía bì yán chán tà đề. Ấn dì ảnh gọng, gà dì gà gọng lùi bánh sáng nè. Ở thị gà yế phá kèng gà tàn lãn lâu tà. Lãn bê dì đề tự ưu phía bì xin yế đề. Đế ảnh nghe lì đề mà nê bì bê tòa tòa chế đào gò vè á gò yà đề. Nghe nghe lì kì đề gà, Branco yế phá kèng gà Branco gò tà. Ta chỉ là yên, lâu chân là lâu lâu yà đấy. Ta, xin nè phía chân yên, phía phía yên nằm nhì chì xin nè yên ta gô. Xin nè gông để yào phía áo, tên khai mẹ. Ta, xe yào vên phía chân yên, phía phía yên nằm nhì chì xe yào vên nè ta gô. Xe yào vên gông để yào phía áo, tên khai mẹ. Ta, mến ta phía chân yên, ạ gông xông ạ nụ bì nhà chào mà, phía phía ta bì mẹ. ạ gông xông ta rai ta dì ạp bê bì, ta gô ạm nhé đàn, gông xông mến ta nè yà mà nè dì mẹ. Ta, tích ta yà mà gà. Ta phê phê hà ngay giá công đề mà hô phú,
အကြီးစားကုန်တယ်တူဖြစ်တယ်ဆိုတာပဲတားတာစိတ်ပါရင်ဖေဖေလုပ်ငန်းတွေအားလုံးတားကိုဖေဖေလွှဲပေးမယ်လို့အမြဲပြောတယ်အိုတီကာရဲ့ဖခင်ကတော့အိုတီကာကိုတားဖေဖေတို့မှာငွေကြေးဥစ္စာမပြည့်စုံဘူးဒါကြောင့်တားကိုဖေဖေများများဆဆမထောက်ပံ့နိုင်ဘူးလမ်းဘေးမှာဈေးခင်းတာကလွဲလို့တားကိုဖေဖေတခြားအရာတွေတင်မပေးနိုင်ခဲ့ဘူးဖေဖေနဲ့လမ်းဘေးမှာဈေးခင်းတာကလွဲလို့တခြားအရာတွေလုပ်ဖို့တင်ဖို့တားမစင်စားပါနဲ့လို့အမြဲပြောတယ်ဖခင်တို့ရဲ့စကားကိုသူတို့နှစ်ယောက်စလုံးသေချာမှတ်ထားလိုက်တယ်ဗရန်ကိုကစစချင်းမှာရှေ့နေလုပ်ဖို့အတင်းယူတယ်ဒါပေမဲ့ရက်တိတ်မကြခင်မှာပဲရှေ့နေအလုပ်ဟာပြင်းဖို့ကောင်းတယ်သူနဲ့မတင်တော်ဘူးတခြားတင်ယူစရာလည်းရှိသေးတယ်လို့သူတွေးမိတယ်အဲ့ဒီနောက်စေပညာကိုသူတင်ယူပြန်တယ်ဆရာဝန်အလုပ်ဟာစိတ်ရှိတီးခံဖို့လိုကြောင်းသိတဲ့အချိန်မှာဆရာဝန်အလုပ်ဟာသူနဲ့မတင်တော်ဘူးလို့ဆိုတယ်မင်းသားလောက်ရတာပြောစရာကောင်းပဲလို့ထင်ပြီးမင်းသားလောက်ဖို့သူဆုံးဖြတ်လိုက်ပြန်တယ်။ဒါပေမဲ့တိတ်မကြခင်မှာပဲမင်းသားလောက်ရတာပင်ပန်းတယ်ဆိုပြီးမင်းသားအလုပ်ကသူထွက်လိုက်ပြန်တယ်။အဲ့ဒီနောက်ဖခင်စီကနေကုန်တဲ့ပညာတွေသင်ယူခဲ့တယ်။ဒါပေမဲ့တိတ်မကြခင်မှာပဲစီးပွားပြက်ခဲ့ရတယ်။နောက်ဆုံးမှာဗရန်ကိုဘာမှမဖြစ်ခဲ့တယ်လို့ဘာမှလည်းစုတ်ကင်မမိခဲ့ပါဘူး။အော်တီကာကဖခင်နဲ့အတူရဲအနှဲငယ်ကြမျှဈေးရောက်လိုက်ပြီးနောက်ဈေးရောက်ဖို့ကိုသူငိုယိုညင်းဆန်ခဲ့တယ်။နေပူမိုးရွာမှရှောင်ဈေးရောက်ရသလိုဈေးဝယ်သူတွေရဲ့အနှိမ်ကိုလည်းခံရလို့ဖြစ်တယ်။ဒါပေမဲ့ဈေးရောက်နာကလွဲလို့သူ့မှာတခြားဘာတင်ယူစရာမှမရှိခဲ့ဘူး။ဈေးရောက်ဖို့ဖခင်ခေါ်ရနောက်ကိုပဲခေါင်းငိုက်ဆိုင်နဲ့သူလိုက်ခဲ့ရတယ်။မကြာခဏဆိုသလိုဈေးရောက်ဖို့သူလက်လျှော့ခဲ့ပြီးမဲ့နောက်ဆုံးမှာဖခင်နောက်ကိုပဲသူလိုက်ခဲ့ရတယ်။ဒီလိုနဲ့တဖြည်းဖြည်းဒီဈေးရောက်တဲ့အလုတ်ကလွတ်ချင်ရင်ဈေးရောက်တဲ့အလုတ်ကိုစိတ်ပါလက်ပါလောက်ရမယ်ဆိုတဲ့အသည့်ကိုဈေးရောက်ရင်းနဲ့သူနားလည်လာခဲ့တယ်။နောက်ဆုံးနှစ်အနည်းငယ်အတွင်းမှာကိုပိုင်ဆိုင်တဆိုင်ကိုသူထူထောင်နိုင်ခဲ့တယ်။နှစ်ပေါင်း30လွန်ပြီးနောက်ကိုပိုင်အထည်ကုမ္ပဏီတစ်ခုကိုသူတည်ထောင်နိုင်ခဲ့တယ်။ဒီနေ့ဒီအချိန်အခါမှာအော်တီကာဟာကမ္ဘာနိုင်ငံပေါင်း68နိုင်ငံမှာသူ့အထည်ကုမ္ပဏီပေါင်း3,691ခုကိုဖွင့်လှစ်နိုင်ခဲ့ပြီးကမ္ဘာဒုတိယအဝဲအထည်လက်လီဖြန့်ချီသူဖြစ်ခဲ့တယ်။သူဟာ2010ခုနှစ်ကမ္ဘာအချမ်းသာဆုံးစည်းရဲမှာနံပါတ်6နေရာယူထားတဲ့အာမန်စီအိုအော်တီကာပဲဖြစ်တယ်။သူမှာကိုပိုင်အမွေ25ဘီလီယံဒေါ်လာရှိခဲ့ပါတယ်။လူတွေမှာရွေးချယ်မှုများတိုင်းကောင်းတာမဟုတ်ပါဘူး။ရွေးချယ်မှုများရင်စိတ်ဝင်စားမှုပါနည်းသွားတတ်ပြီးကြမ်းကြမ်းခံတဲ့ခွန်အားပါရုတ်ရော့သွားတတ်တယ်။ရွေးချယ်မှုမရှိတဲ့လူတွေကမှအောင်မြင်ဖို့ပိုလွယ်ကူခဲ့ပါတယ်အနစ်မြုပ်မခံတဲ့တင်မောတစီသူငငယ်လေးကလေးကမိဘတွေကွာရှင်းခဲ့ကြပြီတခြားကလေးတွေရဲ့အနိုင်ကျင့်တန်ကိုသူမကြာခဏခံခဲ့ရတယ်အဲ့ဒီအနိုင်ကျင့်တန်တွေကိုမခံနိုင်တဲ့အဆုံးလဝိပညာကိုသူဆွဲလန်းခဲ့တယ်မခံချင်စိတ်ကသူ့ကိုလဝိဘယင်မိုဟာမက်အလီလိုလဝိသူရဲကောင်းတဦးဖြစ်ဖို့ခွင့်အားတွေပေးခဲ့တယ်အထက်တန်းပြည်တာနဲ့လဝိလောကတဲ့သူခြေစုံပြည့်ဝင်ခဲ့တယ်အနိုင်မခံအရှုံးမပေးတဲ့စိတ်ဓာတ်ကြောင့်ငါးနှစ်အတွင်းမှာပြိုင်ဘက်တွေကို16ချိန်တိတိသူအလဲထိုးနိုင်ခဲ့တယ်ဒါပေမဲ့1981ခုနှစ်ကပြိုင်ပွဲတစ်ခုမှာပြိုင်ဘက်ရဲ့ထိုးနှက်ချက်ကြောင့်သူ့အုံနောက်အကြီးအကျယ်ဒဏ်ရာရသွားခဲ့တယ်။မတတ်နိုင်တဲ့အဆုံးမှာလက်ဝိလောကကိုဝမ်းနည်းစွာနဲ့သူကြောခိုင်းခဲ့ရတယ်။ဘာအကြီးအချင်းမှမရှိတဲ့သူဟာနယူးယောက်မြို့ကိုရောက်လာခဲ့တယ်။လက်တဲ့စမ်းကြည့်မယ်ဆိုတဲ့အတွင်းနဲ့တရုတ်ဆောင်တင်တန်းတစ်ခုကိုသူတက်ရောက်ခဲ့တယ်။နေကင်းဘက်မှအလုပ်လုပ်ပြီးညဘက်မှတရုတ်ဆောင်အတက်ကိုသူလေ့ကျင့်ခဲ့တယ်။ခုနှစ်နှစ်ခန့်ကြာပြီးနောက်1989ခုနှစ်သူအသက်28နှစ်အရွယ်မှာရာတောင်ရခဲ့တဲ့အခွင့်အရေးကိုသူရခဲ့တယ်။ဒါရိုက်တာစတီဗင်စပယ်ဘတ်ရိုက်ကူးတဲ့1948ဆိုတဲ့ဇာတ်ကားမှာအရန်အဖြစ်သူပါဝင်ခွင့်ရခဲ့တယ်။အဲ့ဒီကမှတစဉ်ဟောလိဝုဒ်အကမစီတလှမ်းချင်းခြေလှမ်းမှန်မှန်ရှောက်ပြီးသူချဉ်ကပ်ခဲ့တယ်။1983ခုနှစ်မှာစမ်းပွင့်လာခဲ့တဲ့သူဟာ Rumble Fish ဇာတ်ကားမှာ
ခေါင်းဆောင်မင်းသားအဖြစ်ပါဝင်ခွင့်ရခဲ့တယ်။ထူခဲ့တဲ့သူ့တရုတ်ဆောင်ချက်ကလူတွေကိုအတိအမှတ်ပြုစေခဲ့တယ်။သူ့ရဲ့ညှို့ယူဆွဲဆောင်ချက်ကလူတွေရဲ့ရင်ထဲရောက်ရှိခဲ့ပြီးအမေရိကန်ရဲ့ညှို့တက်အပြင်းဆုံးဆွဲဆောင်မှုအရှိဆုံးမင်းသားအဖြစ်သတ်မှတ်ခံခဲ့ရတယ်။အသက်ငယ်ရွယ်တဲ့သူဟာအောင်မြင်မှုဒဏ်ကိုမခံနိုင်ဘဲအနေအထိုင်စည်းကမ်းပြတ်လာခဲ့တယ်။ဒီအချိန်မှာကန်ကြမ္မာနတ်ဆိုးကသူ့အတွက်တကားတစ်ချက်ကိုဖွင့်ပေးလိုက်ပြန်တယ်။သူခေါင်းဆောင်ရိုက်ကူးတဲ့ Year of the Dragon ဇာတ်ကားဟာအမေရိကန်ရဲတပ်ဖွဲ့တွေနယူးယောက်မှာရှိတဲ့တရုတ်မာဖီးယားဂိုင်းတွေကိုတိုက်ခိုက်ဆန့်ကျင်တဲ့ကားဖြစ်တယ်။အဲ့ဒီကားယုံတင်တာနဲ့တရုတ်လူမျိုးတွေရဲ့ဆန့်ကျင်တာကိုခံခဲ့ရလို့လက်မှတ်အယောင်ရောခဲ့ရတယ်။ဒါဟာရင်းရိုင်နေတဲ့လမ်းပေါ်ရောက်နေတဲ့သူ့ကိုအလူးအလဲခံစေခဲ့တယ်။စိတ်ဆက်စိတ်မြန်တဲ့သူဟာလက်ဝဲလောကတဲကိုနောက်ထပ်တစ်ပံပြန်ဝင်ဖို့ဆုံးဖြတ်လိုက်တယ်။လက်ဝဲလောကရဲ့၄နှစ်တက်တန်းကာလကိုဆွန့်ဆွန့်စားစားဖြတ်ကျော်လာခဲ့တယ်ဆိုပေမဲ့သူပေးဆက်လိုက်ရတာလည်းမနှဲခဲ့ဘူး။သူဟာအရက်နဲ့ဆေးလိပ်တွေမှာမွေးလျော်နေတဲ့အပြင်ပြိုင်ဘက်တွေရဲ့မယူးရဲဆန်တဲ့ထိုးနှက်ချက်တွေကြောင့်ငိုရုပ်ချောခန့်ညားတဲ့သူ့မျက်နှာတွင်ပြင်ဟာတဖြည်းဖြည်းပုံပြက်လာခဲ့ရတယ်။အဲ့ဒီအပြင်ပိုဆိုးတာကမအောင်မြင်တဲ့ plastic စာကြည်ကြောင့်ဖြစ်တယ်။ပါဇက်နှုတ်ခမ်းတွေရှုံ့တွားပြီးအသားအရည်နုပြိုဖို့ထိုးသွင်းခဲ့တဲ့ hyaluronic acid ကြောင့်သူ့နှစ်ဖူးကြောတွေလည်းတေခဲ့ရတယ်။ငကိုရှိခဲ့တဲ့ခန့်ညာချော်မောတဲ့ Hollywood မင်းသားတအူးရဲ့ရုပ်သွင်ကသူ့မျက်နှာပေါ်မှာထင်ဟပ်မနေခဲ့တော့ဘူး။အုံနောက်တွေလည်းစာနာစိတ်မရှိတဲ့ထိုးနှက်ချက်တွေကြောင့်ထိခိုက်ပျက်စီးမှုရှိခဲ့တယ်။အကူအညီမဲ့တဲ့အနေအထားမှာရုပ်ရှင်နေပေတဲ့သူနောက်တပံခြေဦးလှဲ့ခဲ့ပြန်တယ်မယူရဲဆန်တဲ့စိတ်ကိုသူမထိန်ချုပ်နိုင်တာကြောင့်1994ခုနှစ်မှာမိသားစုအကြမ်းဖက်မှုနဲ့သူထောင်ချသွားခဲ့တယ်ကြာရှည်မတည်တမ်းပဲပြောင်းလဲပျက်စီးလွယ်တဲ့ကံကြမ္မာကြောင့်သူနာကျင်ဝမ်းနည်းခဲ့ရတယ်ကိုကိုကိုအဆုံးစီရင်ဖို့အထိသူခံစားချက်ကိုသူမထိန်ချုပ်နိုင်ခဲ့ဘူးဒါပေမဲ့သူအရင်နီးဆုံးခွေးကလေးလော့ကီရဲ့သူ့အပေါ်ကြီးတဲ့တနာစပွဲအကြီးကနေတည်ရင်ငါ့ကိုဘသူကယူဆိုင်မှလဲဆိုနေတယ်ယောင်ရှိတာမို့ရှက်ရွံ့စရာကောင်းတဲ့အဆုံးစီရင်တဲ့အတွေးကိုသူဖျောက်ခဲ့တယ်။ဆက်ရှင်းနှစ်လုံးလုံးသူ့အနာရှိခဲ့တဲ့ခွေးငယ်လေးတကောင်ကိုသူစွန့်ပစ်မထားရက်ခဲ့ဘူး။လဲကြရာကပြန်ထားဖို့သူဆုံးဖြတ်ပြီးရုပ်ရှင်လောကထဲတတိယအကြိမ်မြောက်သူဝင်ရောက်ခဲ့ပြန်တယ်။ရုပ်ရှင်လောကထဲသူတဖန်ပြန်ဝင်ရောက်ချိန်ခန့်ညားတဲ့သူ့ရုပ်သွင်တွေတဖြည်းဖြည်းပြောက်ွယ်ခဲ့တယ်လို့တဇွတ်ဖိုးမယူရဲဆန်တဲ့သူ့စိတ်ကိုလည်းချောမွတ်အောင်အချိန်ကတဖြည်းဖြည်းတိုက်စားနေခဲ့တယ်။ရှုံ့တွားတဲ့မျက်နှာဖြူဖွေးတဲ့စပင်တွေနဲ့ပါဇက်မှာမလွတ်တမ်းကြိုက်ခဲထားတဲ့ဆေးလိပ်လက်တင်ခံနိုင်တဲ့လူတယောက်စိတ်သက်တည်ငြိမ်တဲ့တရုတ်ဆောင်တအူးအဖြစ်ပိတ်ကားပေါ်မှာမျက်နှာသစ်အနေနဲ့သူ့ကိုလူတွေတွေ့မြင်ခဲ့ရတယ်။ Science City ဇာတ်ကားမှာမျက်နှာထားတင်းမာပြီးစိတ်သဘောထားကောင်းတဲ့လူတန်မာမတ်အဖြစ်သူတရုတ်ဆောင်ခဲ့တယ်ချစ်သူအတွဲအတက်ကိုမှမူပဲကလဲစားခြေတဲ့သူ့ရဲ့တရုတ်ဆောင်ချက်ကိုပရိသတ်ရဲ့အတိအမှတ်ပြုဂယုဆိုင်တာကိုခံခဲ့ရပြန်တယ်2008ခုနှစ်မှာယုံတင်ပြသခဲ့တဲ့ The Rosla Saga ကသူ့ကိုအတိတ်တပံပြန်စားဖို့အခွင့်အရေးကောင်းတွေပေးခဲ့တယ်တကယ်လက်တွေ့ဘဝကသူ့အဖြစ်နဲ့ဇကာတဲက Randy ရဲ့အဖြစ်ကတူနေခဲ့တယ်ကိုဇလန်းကိုကိုပြန်တရုတ်ဆောင်နေတယ်လို့သူထင်ခဲ့တယ်။မတူတာတစ်ခုကရန်ဒီကြိုးဝိုင်းတဲ့လဲကျနေခဲ့တယ်။မစ်ကီကအစ်တတပံပြန်ထရက်ခဲ့ပြီးယောက်ျားတစ်ယောက်ရဲ့အောင်နိုင်မှုကိုထိန်းထားနိုင်ခဲ့တယ်။ဒီဘရော့စလာဇက်ကားကဘင်းဆင်ဖလင်ပွဲတော်မှာရွှေချင်သေးစုဂိုဒန်လိုင်ယွန်းရရှိခဲ့တဲ့အပြင်သူ့ကိုလည်းအကောင်းဆုံးတရုတ်ဆောင်မင်းသားစုအဖြစ်ရထားခံခဲ့ရတယ်။ချစ်ဖူးမှအချစ်ရဲ့တန်ဖိုးကိုတည်တယ်လို့မူဖူးမှအရဲ့ရဲ့ပြင်အားကိုတည်တယ်လို့မျိုးမစ်ကီရော့လို့ခေါ်သူတဦးကရမ်ဘဲဖစ်ဇာကာတဲကလို့ရုပ်ချောခံရတဲ့လူမဟုတ်ခဲ့တော့ဘူးကျိုးဝိုင်းတဲကမိုက်မိုက်ယူယူအော်ဟစ်နေတဲ့လူငယ်တဦးလည်းမဟုတ်ခဲ့တော့ဘူးဘဝရဲ့အနှိမ်အမြင့်ကိုအနှစ်30ကြာခံစားဖြတ်တန်းခဲ့သူအသက်58နှစ်ရှိတဲ့သူဟာအရာရာကိုတည်တည်ငြိမ်ငြိမ်ပဲဖြတ်တန်းခဲ့တော့တယ်လူဘဝရဲ့တောက်ပြောင်ခြင်းတွေကမျက်စိတမိတ်ရှေးကအခိုးအငွေ့တွေအဖြစ်သူသတ်မှတ်ခဲ့တယ်။အင်္ဂလန်နိုင်ငံကတင်မောပြတိုက်တစ်ခုမှာတင်မောဒစီပြတ်တာထားတယ်။
အဒီတင်မောဟာတစ်ချိန်ကရေခဲတောင်ကိုအချိန်138ခါဝင်တိုက်ဖူးတယ်။ကြောက်ဆောင်တွေကိုအချိန်116ခါဝင်တိုက်ဖူးတယ်။လေပြင်းမုန်တိုင်းကြောင့်ရွတ်တိုင်28ခါကျိုးဘူးတယ်။73ချိန်မီးလောင်ခံခဲ့ရဘူးပေမဲ့ရေအောက်မနစ်မြုပ်ခဲ့ဘူး။ဒဏ်ရာဒဏ်ချက်တွေနဲ့ရှေ့တိုးပြီးရွက်လွင့်ခဲ့တယ်။လေပြင်းမုန်တိုင်းတွေကိုအရှုံးမပေးခဲ့ဘူး။အနစ်မြုပ်မခံခဲ့ဘူး။ဒါဟာတမောတစည်းရဲ့ဝိညာဉ်ဖြစ်တယ်။ဒါဟာဇလန်တပုတ်ရဲ့အားရခြင်းနှမှုဖြစ်တယ်။ဒါဟာလူတအူးရဲ့စိတ်ဓာတ်ဖြစ်တယ်။တရုတ်ဆောင်မီကီရော့ကကျွန်တော်တို့အတွက်ဇက်ကောင်တစ်ခုအင်အားတစ်ခုနဲ့စိတ်ဝိညာဉ်ကိုတည်ဆောင်လာခဲ့ပါတယ်။ခေါင်းငုံဒါဟာလည်းအကြီးအချင်းတစ်ခုအမေရိကန်နိုင်ငံရဲ့ဖခင်လို့တင်စားခံရတဲ့ဘန်ဂျမင်ဖရန်ကလင်ဟာနှုငယ်စဉ်မှာအသက်ကြီးသူတဦးစီသွားရောက်လဲပတ်ခဲ့တယ်။နှုပြိုတန်မာတဲ့ဖရန်ကလင်ဟာရင်ကိုဆွန့်ခေါင်းကိုမော့ပြီးအိမ်ထဲဝင်လိုက်တယ်ဆိုရင်ပဲတကားပေါင်တဲ့နဖူးကိုတိုက်မိတယ်။သူ့ကိုကြိုဆိုနေတဲ့အသက်ကြီးသူကဒီအဖြစ်ကိုမြင်တော့တဟားဟားရဲပြီးအယမ်းနာသွားလား။ဒါဟာဒီနေ့ငါစီမင်းလာလေတဲ့အကျိုးအမြတ်ပဲလောကကြီးမှာအသက်ရှင်နေသူတဦးဟာအချိန်မရွေးခေါင်းငုံတက်ရမယ်လို့ပြောလိုက်တယ်ဂရိပညာရှင်ဆိုကရေတီးကိုလူတဦးကဒီလိုမေးခဲ့တယ်လောကကြီးမှာမင်းကပညာအရှိဆုံးဟုတ်လားဒါဆိုရင်မင်းကိုမေးမယ်ကောင်းကင်နဲ့မြေကြီးရဲ့အမြင့်ကဘလောက်လဲသုံးဘေဆိုကရေတီးကမဆိုင်မတွဖြေတယ်သုံးဘေငါတို့လူတွေတောင်ငါးဘေအမြင်ရှိကြတယ်။ကောင်းကင်နဲ့မြေကြီးကသုံးဘေပဲရှိတယ်ဆိုရင်ငါတို့ကကောင်းကင်ကိုဖောက်ထွက်သွားကြမှာပေါ့။ဟုတ်တယ်။ဒါကြောင့်သုံးဘေထက်မြင့်တဲ့လူတွေကကောင်းကင်နဲ့မြေကြီးအမြင့်ထက်မြင့်ခဲ့လို့ခေါင်းငုံဖို့နားလည်တတ်ရမယ်လို့ဆိုကရေတီးကပြောခဲ့တယ်။သူတို့ပြောတဲ့ခေါင်းငုံတတ်ရမယ်နဲ့ခေါင်းငုံဖို့နားလည်ရမယ်ဆိုတဲ့စကားတွေဟာတဲ့မှာဘလောက်ပဲအကြီးအချင်းရှိနေပါစေယာတုအာနာပြည့်စုံနေပါစေကြေပြောတဲ့လောကကြီးထဲမှာတင်ဟာတိမ့်ငယ်တဲ့အမုံလေးပဲဖြစ်တယ်ရည်ရွယ်ချက်ပန်းနိုင်ကိုမြင့်မြင့်ထားလေလူဘဝဇက်ခုံမှာအတန်နှိမ့်နှိမ့်တည်ဆူရလေဘဝအခြေအနေကိုချိုးနှိမ်ရလေဖြစ်တယ်မိမိကိုယ်ကိုနှိမ့်ချပြီးသူတစ်ပါးကိုအလေးပေးရမှာဖြစ်တယ်တက်ကြီးသူစကားတွေကနေနည်းနည်းတဲ့စင်ကျင်သုံးသက်ချက်တစ်ခုကိုဖရန်ကလင်ရလိုက်ပြီးအဲ့ဒီအချက်ကိုသူ့ဘဝရဲ့လမ်းညွှန်ချက်တစ်ခုအဖြစ်မှတ်သားခဲ့တယ်။ကျွန်တော်တို့လူဘဝမှာလည်းဒီအတိုင်းဖြစ်တယ်။မိမိကိုယ်ကိုအထင်ကြီးသူတွေဟာတပားသူရဲ့ကောင်းကွက်ကိုမမြင်တတ်သူတွေဖြစ်တယ်။မာမာနဒေါသကြီးသူတွေဟာလောကအလှအပကိုမမြင်တတ်သူတွေဖြစ်တယ်။ခေါင်းကုန်းပြီးမမောက်မမာမဝင်ကြွားတတ်သူတွေကမှတွင်တင်ဆုံးမတာတွေကိုခံယူတတ်မယ်။သူတစ်ပါးရဲ့အောင်မြင်မှုကိုမူတည်တာပွားမယ်ဝမ်းသာပီတိဖြစ်မယ်သူတစ်ပါးကိုကိုချင်းစာနားလည်တတ်ပြီးအခက်အခဲပြဿနာတွေကိုခေါင်းအေးအေးရင်ဆိုင်တတ်မှာဖြစ်တယ်အခက်အခဲတွေကြားကယုံထွက်လာခြင်းစိတ်ပါလက်ပါခေါင်းတစ်ချိန်ငုံတတ်ဖို့ဘလောက်ခက်ခဲကြောင်းသင်သိလာပါလိမ့်မယ်ခေါင်းငုံတာဟာလည်းအကြီးအချင်းတစ်ခုဖြစ်တယ်အင်းအားတစ်ခုဖြစ်တယ်ခေါင်းငုံနေဆိုတာတိမ်ငယ်တာမဟုတ်ဘူးတတိနေတာမဟုတ်ဘူးဒါဟာကြည်လင်စိတ်ထားရဲ့ဖြည့်ရှင်ဤတစ်မျိုးဖြစ်တယ်လူဘဝကိုတောင်တက်ခကြီးနဲ့ကျွန်တော်တို့နှိုင်းရှင်ကြည့်တဲ့အခါတချို့ကတောင်ခြေကစတက်ဖို့ပြင်နေကြတယ်တချို့ကတောင်ခပန်းရောက်နေကြပြီတချို့ကတောင်ထိပ်ကိုအောင်အောင်မြင်မြင်တက်ရောက်နေကြပြီဒါပေမဲ့တောင်ရဲ့ဘယ်နေရာမှာပဲတင်ရောက်နေရောက်နေကိုကိုကိုတောင်ရဲ့အနှိမ်ဆုံးနေရာမှာပဲထားရမယ်အမြင့်ဆုံးနေရာဆိုခဲ့ရင်တောင်ခေါင်းငုံတက်ရမယ်ရှည်လျားတဲ့လူဘဝလံခကြီးမှာခေါင်းကိုတိုက်မိနိုင်တဲ့အနေအထားမျိုးတွေသင်ကြုံတွေ့လာနိုင်မှာမို့ဖြစ်တယ်ခေါင်းငုံတက်တာဟာလည်းအကြီးအချင်းတစ်ခုဖြစ်တယ်ခေါင်းလေးနည်းနည်းငုံလိုက်တာနဲ့သင်ဘဝခကြီးလံပိုအယောင်ဆုံးကောင်းဆုံးလာပါလိမ့်မယ်ကိုကိုကိုအောင်နိုင်ခြင်းကအထီးကျန်တာကိုအရင်သိခံပါပ
ပြီးမှချန်ပီယံလုပ်ပါအကျင့်စရိုက်ကကန်ကြမ္မာကိုအဆုံးအဖြတ်ပေးတဲ့ကျမကတယောက်ထဲကိုအတွင်းနဲ့ကိုအေးအေးဆေးဆေးနေတတ်သူစိတ်ဓာတ်မာသူဖြစ်တယ်လူတချို့ကကျမကိုအထီးကျန်ချန်ပီယံလို့တင်စားကြတယ်ကျမရဲ့ငယ်စဉ်အိမ်မက်ကပကြီးဆရာတအူးပါတုံးနဲ့အရွယ်တဲကကျမပကြီးစားဆွဲခဲ့ပါတယ်အဲ့ဒီတုန်းကမိဘတွေအလုပ်သွားကြတော့ အိမ်မှာတယောက်ထဲကြံခဲ့တဲ့ကျမကိုသူတို့စိတ်မချကြဘူးဒါနဲ့ကျမကိုအိမ်ထဲမှာတနေကုန်တော့ခတ်သွားကြတယ်ကျမလည်းအိမ်ထဲမှာစိတ်စိတ်ငြိမ်ငြိမ်နဲ့တနေကုန်ပကြီးဆွဲခဲ့တယ်အဲ့ဒီအချိန်ကစပြီးတယောက်ထဲတိတ်တိတ်ဆိတ်ဆိတ်နေတတ်တဲ့အကျင့်ကျမမှာပါခဲ့တယ်ကျမမှာတငယ်ချင်းများများဆာဆာမရှိဘူးတငယ်ချင်းများရင်အပျော်ပါများမယ်အသွားအလာများမယ်ကျမအကျင့်နဲ့တိတ်မကိုက်တယ်လို့ကျမရဲ
ဒီစာအုပ်ဖတ်တယ်ဟာတာကကြည့်တယ်မုံစားတယ်တခါတလေမေမေနဲ့ဈေးဝယ်ထွက်တယ်စိတ်ဖိအားများတဲ့အချိန်ယောဂကျင့်တယ်တယောက်တည်းဆိတ်ဆိတ်ငြိမ်ငြိမ်ထိုင်ပြီးပေါ်ပါတဲ့တန်ဆန်တွေနဲ့စိတ်ဖိအားကိုလျှော့တယ်ဒါတွေဟာကျမရဲ့အားလက်ချိန်မှာကျမအရန်နှစ်သက်တဲ့အနာယူခြင်းတွေပါပဲအခုချိန်မှာပြန်တွေးကြည့်ရင် အေးအေးဆေးဆေးသမားတွေကဘီလီရဲ့ကစားသမားဖြစ်ဖို့အရန်တင်တော်တယ်ဘီလီရဲ့ထိုးရင်အာယုံစူးဆိုင်မှုရှိရတယ်တွေးတောရတယ်စိတ်ရှည်ရတယ်တည်ငြိမ်ရတယ်ဒါတွေအလုံးကျမမှာရှိတယ်ဒီကနေ့ခင်မှာတယောက်တည်းထီထီနေနိုင်တဲ့သူရှားတယ်ဒါကြောင့်အထီးကျန်တာကိုအရင်သီးခံပါပြီးမှဆရာတစုလုပ်ပါကောင်းမွန်တဲ့စိတ်နေသဘောထားကအောင်မြင်ဖို့အတွက်မရှိမဖြစ်လိုအပ်ပါတယ်ကိုကိုကိုအောင်နိုင်ခြင်းက သူတပားကိုအောင်နိုင်ခြင်းထက်အရေးကြီးတယ်။တိတ်မကြခင်တုန်းကအမေရိကန်ပြိုင်ပွဲတစ်ခုမှာကျမသွားရှင်ပြိုင်ခဲ့တယ်။အမေရိကန်လက်ရွေးစင်အလီဆန်ဖစ်ရှာနဲ့ရှင်ပြိုင်ရတဲ့ပွဲကိုကျမတသက်မမေ့ခဲ့ဘူး။ကမ္ဘာနံပါတ်1ဆိုတဲ့ဒီလက်ရွေးစင်နဲ့အရင်ကကျမနှစ်ကြိမ်ရှင်ပြိုင်ခဲ့ဘူးတဲ့။တလက်နိုင်တလက်ရှုံးခဲ့တဲ့ရလတ်ကဒီတစ်ခေါက်သူနဲ့ရှင်ပြိုင်ဖို့အတွက်က
ในมาพันชกนายแกบูนับยี่อเมริกามาเช่นใจเดบวยพิลูอเมริกันลุมยูริกาตุรุยเลยยุ่ยสิงโกเบนายยาสิจึงแกเดทีลูกเนจมาหน้าซงตะเช็ดทูกันนี่มาสิจึงมูกาไปเด็ดด้วยกูยังบวยกันในทว่าขวานายบีพิจังจินยาเดเอดีมากวนปัดเลยกาไปเด็ดด้วยลุลุชาชาเนเนียกาขวาจาเดทีลูกโชว์ทวีเดลุชามูริกาจมาเยอายงกูลานเอาเดน้องส่งอาตาจีนายยามไปป่วยมาจะมาชงตัวแกเลยป่วยปีโรจะมายังวันนี้มีเลยกระบะอัศจรรย์และยุ้ยจินเนี่ยน้องส่งเชื่อมใจป่วยมาจะมาเยี่ยมมาอยู่ในใจจ่องจะมาดูกูมาไหนแกบูจะมากูจะมาคุยมาเรื่องไหนบูไอ้ที่ยามมาจะมาลงว่าไอ้แบบอย่างแกบูเพื่อนสีพงเสบีดีกระซ้าป่วยกูจะมาแต่เด็กมาทำแม่ลูกอย่างแกเลยไอ้ลูกไม่ยากเลยจะมาปมเย็นในพวกกูทั้งลองด้วยเนี่ยมีเลยအဲ့ဒီပုံမြင်ကကောင်မလေးတယောက်ဟာကမ်းမမြင်လမ်းမမြင်နဲ့နွန်းတော်ထဲမှာလမ်းလျှောက်နေခဲ့တယ်။လမ်းပြောင်းနေသည့်တိုင်ထက်မြက်တဲ့ကောင်မလေးကမထိတ်လန့်မတုံလှုပ်ခဲ့ဘူး။သူထားခဲ့တဲ့ခြေရာအတိုင်းငကိုနေရာစီရောက်အောင်ပြန်လာခဲ့ပြီးလမ်းတစ်ကိုစာခဲ့တယ်။နောက်ဆုံးမှာအဆုံးမရှိတဲ့နွန်းတော်ထဲကနေသူရောက်အောင်ထွက်နိုင်ခဲ့တယ်။ဒီပုံမြင်ကကျမကိုထတ်တဖန်နှိုးဆွနေခဲ့တယ်။ပြိုင်ပွဲတစ်ခုရှုံးသွားခဲ့ပေမဲ့အဲ့ဒီပြိုင်ပွဲတွေကနေအမအယွန်းနဲ့လိုအပ်ချက်တွေကိုရှာနိုင်ခဲ့ရင်အသစ်တပံပြန်စနိုင်တဲ့အင်အားကိုရစေပါတယ်။လူဘဝမှာအရာရာကအမြဲတမ်းအဆင်ပြေနေမှာမဟုတ်ဘူး။ကိုလျှောက်ခဲ့တဲ့လမ်းမှာခြေရာလေးတွေချံပြီးလမ်းပြောက်တဲ့အခါစမှတ်ကိုရှာနိုင်ရင်ရပါပြီ။ဒီလိုအဖြစ်ပြက်နဲ့ကြုံပြီးနောက်လူတွေဟာကိုယ့်ကိုယ်ကိုအောင်းနိုင်ခြင်းကသူတစ်ပါးကိုအောင်းနိုင်ခြင်းထက်ပိုအရေးကြီးတယ်ဆိုတာကိုကျွန်မနားလည်ခဲ့ရတယ်။အပင်ပန်းခန္ဓာထိတ်ဆုံးရောက်ဖို့ကျမမိတ်ဆွေတွေကကျမကိုရှောင်းတင်းပန်ဒီနေ့လိုအောင်မြင်လာမှာကိုမျှော်လင့်ခဲ့ပြီးသားပါလို့ပြောကြတယ်။ကျမရဲ့ပေးဆပ်မှုတွေကတခြားလူတွေနဲ့စာရင်နှိုင်းပြလို့မရမှန်းသူတို့သိထားလို့ဖြစ်တယ်။ကျမအသက်15နှစ်မှာဖေဖေရဲ့အားကစားရုံမှာဘောလုံးကျင်းနေခဲ့ပြီးအဲ့ဒီအားကစားရုံမှာကျမ6နှစ်ကြာခဲ့တယ်။အားကစားရုံရဲ့ဘေးအိမ်လေးတစ်လုံးထဲမှာတယောက်အိတ်ကတင်းတစ်လုံးနဲ့အဝတ်ဗီဒီယိုတစ်ခုကကျမရဲ့ပိုင်ဆိုင်သမားတွေဖြစ်တယ်။အဲ့ဒီ၄နှစ်အတွင်းမှာဖေဖေကကျမကိုဘောလုံးကျင့်ချိန်တနေ့၈နာရီကနေ၁၂နာရီထိရှိရတယ်။
တပတ်မှာနေတဝက်ပဲအလက်ချင်ရှိရမယ်လို့တမဏိစည်းကမ်းချထားတယ်။ကျမဖျားလို့မနဲ့စည်းကမ်းသွားရင်ညနေအားကစားရုံသွားပြီးအဲ့ဒီတနေ့စာကိုပြန်ကျင့်ရတယ်။အရင်ကကျမတို့အရန်ကြက်တဲခဲ့တယ်။ကျမပြိုင်ပွဲရှိတိုင်းဖေဖေအမြဲလိုက်တယ်။ပြီးကင်းမြို့အထိကျမတို့ရထားစီးသွားရတယ်။ပြီးကင်းရောက်တော့ပိုက်ဆံမရှိတာနဲ့ဈေးအပေါ်ဆုံးမြေအောက်ထပ်မှာကျမတို့သားအဖာအခန်းငါအိတ်ကြတယ်။မြေအောက်ထက်ကဆွတ်ဆူမှောင်မဲနေတော့တကားဖွင့်တာနဲ့ဆူဆူဝါဝါအနံ့တွေရတယ်။ပထမအချိန်ကျမဘိုးဆွဲတော့စူဂျီယွမ်4000ရတယ်။ဒီငွေလေးနဲ့ကြာကြာရက်တည်နိုင်အောင်ဘဲကင်တချံလေးပဲဝယ်ပြီးကျမတို့အကုန်ပြုနိုင်ခဲ့တယ်။မွေးကြိုင်နဲ့ဘဲကင်တချံလေးကိုကြည့်ပြီးကျမငိုမိတယ်။ဒါတွေအားလုံးကိုကျမသီးခံနိုင်ခဲ့ပါတယ်။ကျမအသက်15နှစ်ဘောလုံးစကြင့်ကြိန်ဖေဖေစကားတခွန်းပြောခဲ့တယ်။အကောင်းဆုံးဖြစ်ချင်ရင်သူတစ်ပါးထက်ပိုပေးဆက်ရမယ်ပိုဆွံ့လွတ်ရမယ်တဲ့အရင်တုန်းကဖေဖေဟာနိုင်ငံကိုစားပြုဘောလုံးသမားဘတ်စကတ်ဘောတိုင်းလူကြီးတဦးဖြစ်ခဲ့တယ်နောက်တော့စပိုမှုလုပ်တယ်အကောင်းဆုံးစပိုမှုအဖြစ်သတ်မှတ်ခံခဲ့ရတယ်မလုပ်ချင်မလုပ်နဲ့လုပ်ပြီးဆိုရင်ပိရမစ်ထိတ်ကလူဖြစ်အောင်လုပ်လို့ကျမကိုဖေဖေကသူ့လူဖြစ်ဖို့မျှော်လင့်ခဲ့တယ်ဒီလိုရည်မှန်းချက်ကိုအကောင့်ထဲပေါ်ဖို့တခြားသူသုံးနာရီလေးကျင့်တဲ့ဘောလုံးကိုကျမပိုကျင့်ပစ်ခဲ့တယ်။ဒါမှသူတစ်ပါးကိုကြော်လွန်နိုင်မယ်။ဒီလိုအပင်ပန်းမခံနိုင်ရင်ဒီလမ်းကိုခတ်စောစောဆွံ့ပြီးတခြားလမ်းကိုရွေးချယ်သင့်တယ်။ဒါပေမဲ့ဒီလမ်းကိုရွေးပြီးဆိုမှတော့လူတိုင်းကအောင်မြင်ကြတာကြီးပဲ။အပင်ပန်းခံတာကအောင်မြင်ဖို့အတွက်အခြေခံလိုအပ်ချက်ဖြစ်တယ်။အပင်ပန်းတံကိုခံနိုင်တဲ့လူတွေကချိုမြိန်တဲ့အောင်မြင်ခြင်းအသီးအပွင့်ကိုစားရမှာအေကံမလွဲပါဘူး။အမီရှောင်းကျင်းပန်အခြားအမီ9 ball champion မွေးတက်ကြတဲ့1982ခုနှစ်ဖေဖော်ဝါရီလ25ရက်ကိုစားပြုနိုင်ငံတရုတ်အရက်160 cm ရှောင်းကျင်းပန်ရရှိခဲ့တဲ့ဆုများ1998ခုနှစ် European Cup အမျိုးသမီးပထမဆု2002ခုနှစ်အရှာနံပါတ်1ကပ်အမျိုးသားအမျိုးသမီးတွဲပထမဆုဂျပန်အိုဆာကာ35ချိန်မြောက်အမျိုးသမီးပထမဆု2004ခုနှစ်ကမ္ဘာအမျိုးသမီး9 ball ပြိုင်ပွဲတတိယဆု2005ခုနှစ်ဂျပန် 9 ball championship အမျိုးသမီးပထမဆုကြာရှုံးခြင်းရဲ့အခြားတစ်ဖက်မှာအမေရိကအတ္တလန်တာပြည်နယ်မှာဖမ်ဘာဒမ်ဆိုတဲ့ဆေးဆက်သမားတဦးရှိတယ်။သူဟာလူကိုတက်ကြွစေတဲ့ဆေးတမျိုးတီထွင်နိုင်ဖို့စမ်းသပ်နေခဲ့တယ်။ယူကလစ်ပင်ကိုအသုံးပြုပြီးနှစ်အတော်ကြာသူစူးစမ်းပန်းစားစမ်းသပ်ခဲ့ပေမဲ့ဆေးစွမ်းကထင်တယ်လို့အရာမရောက်ခဲ့ဘူး။ဒီနေ့မှာခေါင်းကိုက်နေတဲ့လူနာတယောက်သူ့စီဆေးတောင်းဖို့ရောက်လာခဲ့တယ်။ဖမ်ပါတန်ကသူ့ဖော်ထားတဲ့ဆေးကိုယူပေးဖို့အကူကောင်လေးကိုခိုင်းလိုက်ပါတယ်။ကောင်လေးကဆေးတဲကိုရေထည့်ရမယ့်အစားမှားပြီးဆော်ဒါရေတွေထည့်လိုက်မိတယ်။ဒါကိုလူနာတောက်ပြီးမှအသိလိုက်ကြတယ်။ဆေးမှားပေးမိတာကြောင့်လူတိုင်းထိတ်လန့်ခဲ့ကြတယ်။ဒါပေမဲ့ဆေးမှားတောက်မိတဲ့လူနာဟာဘာမှမဖြစ်တဲ့အပြင်ထူးထူးဆန်းဆန်းသူ့ရဲ့ခေါင်းကိုက်ဝေဒနာလဲတော်တော်တက်တာသွားတာကိုတွေ့လိုက်ရတယ်။ဖြစ်အပြက်ပြီးနောက်ရဲအနှဲငယ်အကြမှာဖန်ပန်တန်အကြံတမျိုးရလိုက်တယ်။သူကအုံနောက်ဆေးတွေကိုဆော်ဒါရင်နဲ့ရောပြီးစမ်းသပ်မှုတစ်ခုလုပ်လိုက်တယ်။စမ်းသပ်ချက်မှာအဲ့ဒီအရေးဟာမှွေးပြီးတောက်ချင်စပွဲဖြစ်တယ်လို့စိတ်တက်ကြွစေချောင်းတွေးရှိလိုက်တယ်။အစင်စင်စမ်းသပ်မှုတွေပြုလုပ်ပြီးနောက်နောက်ဆုံးမှာကိုကာကိုလာဆိုတဲ့အချိုကြီးကိုတီထွင်နိုင်ခဲ့တယ်။ဆေးကနေအချိုကြီးဖြစ်လာခဲ့တဲ့ကိုကာကိုလာဟာနောက်ဆုံးမှာကဘာအနံ့ပြန်ခဲ့တယ်ငါတို့ရဲ့ခွန်အားနဲ့အချိန်တော်တော်များများကိုငါတို့ဖြုံးတိလိုက်ကြပြီးအချိန်2000ဆန်းတောင်အလင်းပေးဝါယာလုံနိုင်တဲ့ပစ္စည်းကိုငါတို့ရှာမတွေ့ခဲ့ဘူးလို့အဒီဇင်ရဲ့အကူတယောက်ကအဒီဇင်ကိုပြောပါတယ်မဟုတ်ဘူးအလင်းပေးဝါယာမလုံနိုင်တဲ့ပစ္စည်းမျိုးပေါင်း2000ကိုငါတို့တိလိုက်ရတာပါဒီလိုစိတ်တက်မျိုးကြောင့်နောက်ဆုံးမှအက်ဒီဇင်ဟာတန်စတန်ဝိုင်ယာနဲ့လျှက်စစ်မီးကိုတီထွင်နိုင်ခဲ့ပြီးလူသမိုင်းကိုပြောင်းလဲနိုင်ခဲ့တယ်
家乡人说的昂明经验离开这片地，家乡那么些人，看看那也没啥不言，见面的昂明经说的来，没啥难不。这弄老代个，俺那东西是那边边，看伢亚都都被来点流浪的，这弄最重视的路，亚都阿都没看亚都的乌家泥多的，没好不，看伢嘛最重的那边是的嘞。过阿妈那个呢，看伢把点干啥嘛没亚给不。把他妈从等你楼开的阿妈过来，看伢他得来来边楼内的路，是多几个表娃的。马元金呢，家乡金说的，昂明金是个多的，离开的对撇的。昂明木代嘛，家乡金是的，家乡金代个昂明金是得烂的，离开的撇的。他们家都昂明都对，昂明伢大个都罗嘛，昂明金路个绝对是罗马好铺。家乡金呢，人生伢的代，都罗。门一端，人们烧开家炉撇的。昂明镇的家乡镇家妈们撇奶奶是一对长毛布。昂明镇个家乡镇也算马戏的。家乡镇个昂明镇也没刀撇的。家乡镇伢嘞，昂明镇的你干嘞撇的。昂明镇说的家乡镇芝麻要拿的都撇的。家乡镇说的不话也是一般的苦的个的苦吧。家乡亲戚嘛，都在罗山西面，九寨罗山西面，一得盘山罗山西面。家乡亲戚嘛，要拉得都撇的。家乡亲说的，不话也是一般的苦的个的苦吧。家乡亲戚嘛，都在罗山西面，九寨罗山西面，一得盘山罗山西面。家乡亲的嘛，来家么多么亲，昂面前办那个。阿拉没味道吧不？